နောက်ထပ်ပုံစံက question mark ဒီသင်္ကေတလေးမပါဘဲနဲ့ခိုင်းထားတဲ့မေးခွန်းရှိတယ်။အဲ့လို question mark မပါတဲ့အတွက်ကြောင့်မေးခွန်းဟာမေးတာမဟုတ်ခိုင်းတာ။ဥပမာဖြင့် name နဲ့ဆက်လို့ရှိရင်အမည်ပေးခိုင်းတာ။ဆိုပါတော့ name the first calendar ပထမဆုံးပြက္ခဒိန်ကိုအမည်ပေးပါ။ the Egyptian calendar name the second calendar ဒုတိယပြက္ခဒိန်ကိုအမည်ပေးပါJulius Caesar's calendar. Name the third calendar. The Gregorian calendar. စသဖြင့်အမည်ပေးရမှာ။အဲ့လိုမေးခွန်းမျိုးဟာ WH နဲ့လည်းမဆောက်ဘူး Having verb နဲ့လည်းမဆောက်ဘူး Name နဲ့ဆောက်မှာ။အဲ့လို verb တစ်ခုနဲ့ဆောက်ပြီးဆိုရင်မေးခွန်းမေးတာမဟုတ်ဘူးခိုင်းတာ။ပေါ်ပြခိုင်းတာ။အဲ့တော့ Name နဲ့ဆောက်ရင်အမည်ပေးခိုင်းတာ describe ဆိုတဲ့နဲ့ဆက်လို့ရှိရင်ဖော်ပြခိုင်းတာအဲ့လို describe ဆိုတာမျိုးကို bio တွေ physics တွေ chemistry တွေမှာလည်းတွေ့နိုင်တယ် describe ဆိုရင်ဖော်ပြခိုင်းတာအဲ့လိုပဲ state ဖော်ပြခိုင်းတာ mention ဖော်ပြခိုင်းတာ give ပေးခိုင်းတာအမှမှပေးခိုင်းတယ်ဆိုတော့လေရေးခိုင်းတာပဲ writeရေးခိုင်းတာ write down ရေးချခိုင်းတာ rewrite ပြန်ရေးခိုင်းတာ re ဆိုလည်းပြန်လုပ်တာကိုပြောတာ rewrite ပြန်ရေးခိုင်းတာ discuss ဆွေးနွေးခိုင်းတာ list စာရင်းပြုစုခိုင်းတာပြန်ပြောကြည့်အောင် name နဲ့ဆိုင်အမည်ပေးခိုင်းတာ describe နဲ့ဆိုင်ဖော်ပြခိုင်းတာ state နဲ့ဆိုင်ဖော်ပြခိုင်းတာ mention နဲ့ဆိုင်ဖော်ပြခိုင်းတာ give နဲ့ဆိုင်ပေးခိုင်းတာ write နဲ့ဆိုင်ရေးခိုင်းတာ write down နဲ့ဆိုင်ရေးချခိုင်းတာ rewrite နဲ့ဆိုင်ပြန်ရေးခိုင်းတာ discuss နဲ့ဆိုင်ဆွေးနွေးခိုင်းတာ list နဲ့ဆိုင်စာရင်းပြုစုခိုင်းတာအဲ့ဒီတော့စောစောအလိုပဲမေးခွန်းရဲ့အစမှာ wh လည်းမပါဘူး having verb လည်းမပါဘူးမေးခွန်းရဲ့အဆုံးမှာကြည့်ပြန်တော့လဲ question mark မပါဘူးဒီလို main verbinfinitive တမျိုးမျိုးနဲ့မေးထားရင်ခိုင်းတာအဲ့တော့ tabulate ဆိုတာက table လာတာဇယားဆွဲခိုင်းတာ tabulate နဲ့ဆိုင်ဇယားဆွဲခိုင်းတာနောက်တစ်ခုက calculate calculator လေးကိုမှတ်ထားပေါ့ဂဏန်းပေါင်းဆက်ဂဏန်းတွက်ဆက် calculate နဲ့ဆိုင်တွက်ချက်ခိုင်းတာ solve နဲ့ဆိုင်ဖြည့်ရှင်းခိုင်းတာ count နဲ့ဆိုင်ရေးတွက်ခိုင်းတာ enumerate နဲ့ဆိုင် number စင်တူဖြည့်ခိုင်းတာnumber 1 2 3 4 number 10 2ပြီးတော့ဖြည့်ရမယ် draw နဲ့ဆိုင်ပုံဆွဲခိုင်းတာဒါတော့ english မျိုးကမှမရှိဘဲနဲ့ bio မျိုးကတို့ physics တို့ chemistry တို့မှာကျတော့ draw နဲ့ဆိုင်ပုံဆွဲခိုင်းတာလို့သိရမှာ illustrate နဲ့ဆိုင်သေုပ်ပြပုံဆွဲခိုင်းတာ sketch နဲ့ဆိုင်ပုံညာဆွဲခိုင်းတာဒါတွေက bio တို့ physics တို့ chemistry တို့အတွက်ကိုထည့်ပြီးပြောပြselect နဲ့ဆိုင်ရွေးချယ်ခိုင်းတာ choose နဲ့ဆိုင်ရွေးချယ်ခိုင်းတာ match ကတော့ chemistry တို့ physics တို့ bio တို့မှာတွေ့ရမှာပေါ့ဒီဘက်က column နဲ့ဒီဘက်က column column A နဲ့ column B နဲ့အပြန်အလှန်ရှင်တွဲခိုင်းတာမျိုးတွဲဖက်ခိုင်းတာမျိုးတော့ match နဲ့ဆိုင်တွဲဖက်ခိုင်းတာ compare နဲ့ဆိုင်နှိုင်းယှဉ်ခိုင်းတာ show ပြသခိုင်းတာသတိပြခိုင်းတာမှလည်းတုံးတယ် show that show နဲ့ဆိုင်ပြတာခိုင်းတာသတိပြခိုင်းတာ prove ဒါလည်းသတိပြတာကိုတုံးတယ် proof နဲ့ဆိုင်သတိပြခိုင်းတာသင်္ချာမှာတုံး verify ဒါလည်းသင်္ချာမှာတုံးတယ်သတိပြခိုင်းတဲ့ပုံစံတွေမှာတုံးတယ် verify နဲ့ဆိုင်ညီချောင်းပြခိုင်းတာနောက်တစ်မျိုးက distinguish ဒါကအမျိုးအစားတွေခွဲခြားခိုင်းတာမျိုးတုံးတယ် distinguish နဲ့မေးခွဲခြားခိုင်းတာ classify ဒါမျိုးစားခွဲခိုင်းတာပဲ classify class ခိုင်းလာတာ class အတန်းအစားတွေပေါ့အတန်းအစားတွေအမျိုးအစားတွေပေါ့ခွဲခိုင်းတာ classify နဲ့မေးရင်အမျိုးအစားခွဲခိုင်းတာ group ဒါကြောင့်အုပ်စုခွဲခိုင်းတာမျိုးပေါ့ group နဲ့မေးရင်အုပ်စုခွဲခိုင်းတာ group နဲ့မေးရင်အုပ်စုခွဲခိုင်းတာဒါကတော့ဘာသာရေးအားလုံးအတွက်ခိုင်းတဲ့မေးခွန်းတွေအကုန်အစင်ရေးပြလိုက်တာ